အင်္ဂလိပ်စကားလုံးမှာ perfect ဆိုတာရှိတယ်ဒါပေမဲ့ကြိုက်တဲ့မျက်စိက perfect ဆိုစကားလုံးမရေးတာဘူးအဲ့တော့လူတရာမှာကိုယ့်ကို99ယောက်ထိပဲကြိုက်လို့လို့ရမှာတရာလုံးတော့မကြိုက်နိုင်ဘူးဟိုအရသမားမှာကျွန်တော်တို့ခိုင်းကြ2မျိုးရှိရဗျာမူးယေရန်ကနဲ့မူးယေပျော်ပါကျွန်တော်တို့ကြာမူးယေပျော်ပါရန်ကလည်းမလို့ကျွန်တော်တင်နာဖို့ဆဲလို့ပေါ့အရက်တွေအားလုံးပေါင်းဆက်နိုင်ပြီမှာညီမလေးရဲ့အချက်နဲ့ကိုင်းနဲ့နီးစာမလုံးနိုင်ဘူးဆိုရင်ဘွားကြီးဖြစ်နေမီးစာကုံတော့မဲ့အရွယ်တစ်ခုဆိုတာဗျာဒါလူတိုင်းသိရလေအဲ့အဲ့ဒီမီးစာမကုံငယ်မှာသူ့ကျွန်တော်အလှဆုံးထားပေးဖို့မှာထပ်ပြီးတော့ဘယ်လောက်လေးလုံနိုင်မလဲကျွန်တော်ကြည့်မယ်ကိုကိုဘောလုံးမလဲမတော့လက်မခံဘူးကျွန်တော်တို့အမြင်ဆားတယ်ရမငါပြင်ငယ်စလော့ကေးကြော်ညာဆမ်းမှာကွာအဲ့ကြညာကြီးနဲ့ကျွန်တော်ဘောတော့အဆုံးသက်ချင်ဘူးကျွန်တော်နာမည်ကနာမည်ရင်းအောင်အောင်ဖြူကူကူပေါ့ဒါပေမဲ့ Facebook page နာမည်ကဝလာ is ဝလာအရက်တွေဖြောတယ်ပေါ့တကယ်ရလုပ်တယ်တလွဲရလုပ်တယ်ဒါကျွန်တော်ပဲဟွန်းလော်ရီစိုက်ပြီးတဲ့အကြောင်းအရာလို့ပေါ့တကယ်ရလုပ်နေနေတဲ့အရက်ဖြောတာအဲ့လိုပဲတကယ်ချင်းနဲ့လွန်ခဲ့တဲ့6နှစ်ခွဲလို့ပေါ့အပြင်တော့ကျွန်တော်လို့ရက်တွေဆက်တိုက်တာဝါသနာပါတယ်ဘယ်တော့တော့ကျွန်တော်တို့အရင်ငယ်ပေးရတယ်အေးထည့်ပေးရဆိုတော့အဲ့လိုမျိုးလုပ်နေကြဆိုတော့အဲ့တော့အလုပ်လည်းတော်တော်အဆင်မပြေဘူးအလုပ်တော်အဆင်မပြေတော့ရှိရဘတ်ဂျက်နဲ့အဲ့လိုပေါ့အိမ်မှာအကိုရီဝါဒပလင်းနဲ့တွေ့ရင်တွေ့သလိုဖြောတော့တောင်းရင်းတောင်းရင်းနဲ့အញ្ញကြီးငယ်ကောင်တိုင်ပြင်ပြီးတော့တို့ဒီလိုလေးရိုက်ကြည့်ပြီးတင်ကြည့်မယ်ဟွာဆိုပြီးလှုပ်လိုက်တာဒါအဲ့ရဆလာတဲ့ဇလန်းလေးပေါ့ဒီဇလန်းအစားတော့ကျွန်တော်ကဟို YouTube လည်းပုံမှန်ကြည့်ပြီးတယ်ဟို YouTube မှာဆိုစနေရီအများကြီးရှိရဗျာပြီးတချို့မတက်တဲ့ဆိုဂူဘဲမှာတော့ကြည့်ရရစီရီပေါ့ပြီးလို့ရှိရင်လည်းလို့ပေါ့အပြင်သွားလို့ရှိရင်ဘာတန်တိုင်းနဲ့တွေ့ရင်မေးကြည့်တယ်အကအကိုကြီးဒီဟာလေးကဒီလိုလေးဆက်လို့ရမလားသူတို့ကတော့foreign ကလာပစ္စည်းပေါ့တုံးတဲ့ product တွေကိုကျွန်တော်ဒီနိုင်ငံအင်ကန်ကတရောက်လူတရောက်တပေါင်းစုရဲ့ range တခုလောက်ပဲရှိမယ်။အဲ့ဒီအနေထားကြတော့ local product တွေဆိုဘူးအဆင်ပြေမယ်ထင်တယ်ကြောက်စိတ်တယ်။အဲ့ဒါကြောင့်ကျွန်တော်ကပေါ့foreign brand တွေနေရာမှာ local product တွေနေမမနေမမဟန်ပေါ့ကျွန်တော်ပြောနေကြအတိုင်းလေးပဲပြောင်းပြီးစက်ကြည့်နေရင်လည်းအဆင်ပြေလို့လေးဖြန်းပြီးပြတာပါဘောအဲ့လိုမျိုးလေးပေါ့။အဲကျွန်တော်ကနည်းနည်းပြောပြင်းနေတယ်ပါတယ်အိမ်မှာ။အဲ့လိုကျွန်တော်ရက်တော့ကျွန်တော်လည်းကျွန်တော်တောက်တဲ့ခုံဘာမှမသိဘူးအဲ့တိုင်းထားတာ။မလက်ကြရင်အဖွားရဲ့အိမ်ကအမားတွေရှိသူတို့ကအကုန်သိနေတယ်။ကျွန်တော်လည်းနှိုးရလည်းမကြိုက်အဲ့ရနှိုးရမကြိုက်ဘူး။အဲ့လိုဆိုတော့ကအဲ့ရေခဲရေဗျာထထပြီးယူရရေခဲတာရေရေတော့ချင်းအဲ့တော့ယူနေခရရုပ်လည်းရေခဲထထတဲ့အချိန်မှာဘာဖြစ်လဲဆိုတော့အဲ့ကျွန်တော်တို့ဒီရေခဲရေပြောရတယ်ခရငှဲ့လိုက်ရှိရေခဲရေကြတယ်အဲ့တော့ရေခဲလည်းတောက်လို့ရတယ်ရေခဲလည်းနှဲ့လို့ရတယ်အမဟုတ်ရှင်းပြကွာ2 way တစ်ခါတုံးလို့ရတယ်ပုံစံမျိုးကျွန်တော်လုပ်ထားတာအဲ့လိုမျိုးလေးပေါ့မကြည့်ပြလို့လည်းမရဘူးလေကျွန်တော်သူ့ကိုစိတ်ချမ်းသာအများကြီးပေါက်ထားပေးတာပဲဘာလို့ဒါကျွန်တော်အလုပ်တစ်ခုနေနဲ့သူ့ကိုခွင့်တောင်းထားတယ်ကျွန်တော်သွားမယ့်လမ်းကြောင်းတစ်ခုဆိုတော့ချက်သွားရဆိုတဲ့အချိန်မှာကျွန်တော်ရလာအင်ကန်နဲ့သူ့အတွက်အကျိုးတွေရှိလာတယ်လေ။ဟုတ်။နောက်ဆုံးကျွန်တော်ပြောလို့ပေါ့။ကဘာမှာအလားဆုံးထားမယ်ဆိုတဲ့အထဲမှာသူ့ကိုကျွန်တော်ပါပြီးသား။အဲ့တော့ဒီရတဲ့ပတ်စံတွေရအနေပြီးကိုကျိုးလည်းတုံးတယ်၊ကိုအပြော်ပါလည်းတုံးတယ်၊အလုပ်တွေလည်းတုံးတယ်လို့သူ့အတွက်လည်းကျွန်တော်အမြဲတမ်းခွဲပေးရပတ်စံ။အဲ့တော့အဲ့ဒီအတွက်သူလည်းကျွန်တော်တော့ဟိုတော့စိတ်ထဲရောဗျာကိုပျော်မှာပဲသိရမလား။ရှင်းပြောဗျာ။ကျွန်တော်ဒီအလုပ်ကြီးလုပ်ပြီးတော့သူ့ကိုဂီးမဆိုင်ရသူလည်းပဲအငြင်းကြည့်မလဲ။သူ့ကျွန်တော်အခုဆိုဗျာဟိုနည်းပေါ့အစီအပြောင်းထားနေတဲ့အိမ်ထဲဆိုင်ရင်တော့ကျွန်တော်နည်းနည်းလေးတော့လက်ရှိတော့သူ့ရွှေဆွဲကြိုးတစ်ချက်သားဝယ်ပေးဖို့ခရီးပေးတာရှိတယ်။အပြင်ကျွန်တော်ပဇင်းတက်ဖို့ရှိသေးတယ်သူရှိတုံးပေါ့အဲအဲ့ဒါပြီးလို့ရှိရင်သူဗုဒ္ဓဂယာပူပေးခြင်းသေးတယ်ဒါလေးရောဒါတော့သူ့ကိုတော့သူမီးစာကုံတော့မဲ့အရွယ်တစ်ခုဆိုတာဗျာဒါလူတိုင်းသိရလေအဲအဲ့ဒီမီးစာမကုံခင်မှာသူ့ကျွန်တော်အလှဆုံးထားပေးဖို့မှာထပ်ပြီးတော့ဘယ်လောက်လေးလုံနိုင်မလဲကျွန်တော်ကြည့်မယ်ကိုကိုအဲ့လိုပဲစဉ်းစားရတယ်ရိုးရှင်းရှင်းပဲသူ့ကျွန်တော်အမြဲအဲ့လိုပေါ့အင်းအဖွားလေးကျွန်တော်နဲ့အမြဲအဲ့လိုကတော့စားပြတာရှိတယ်ကတော့စားပြရင်ဖြစ်တာမဟုတ်ဘူးနော်ကျွန်တော်ကကြပတ်စံမရှိတသိန်းချီတယ်အသိန်းချီပြီးတော့နောက်နေ့ကျွန်တော်အလုပ်ကိစ္စပတ်စံရ2,000ပြန်ပေးရတယ်အတိုးတော့နည်းနည်းများတယ်နှစ်ချက်တိုးမှုသူကတော့လောလောဆယ်တရာတိုးကအပြည့်ကွာအပြည့်ယူတာနှစ်သိန်းချီနှစ်သိန်းဆက်ကတယ်ကျွန်တော်ကလည်းအမှတ်မရှိထီးတာပဲအဲ့တော့အဲ့လိုနှစ်သိန်းချီနှစ်သိန်းမြတ်ဆက်ကကျွန်တော်ကလည်းပျော်တာရှင်းပြပဲအဲ့လိုတစ်ခါကျတူတို့ပြေးရင်ဝိုးပြေးရင်ခါကျတလာတွေကို5 6သိန်းပြေးရင်သူတောင်းတော့ပြေးတယ်အဲ့မဲ့ 9% လို့တော့တသိန်းလောက်ကြီးကြီး cash မရှိတော့လို့နောက်နေ့အိမ်ပြန်ရောက်ရင်20တိုးမှုတရာတိုးနှစ်သိန်းပြေးရတာအဲ့လိုမျိုးတော့ကြည့်ရအကြည့်တော့တော့လိုက်ပြပြောရှင်အဲ့ဘလော့ကျတော့အတ္တိပီသူ့အိမ်ပြရတယ်ကျွန်တော်အတ္တိပီသူ့အိမ်ပြရတယ်အေးအဲ့လိုပေါ့အဆင်ပြေလားမပြေသူ့အကြည့်ဟဲ့ဒါအဆင်မပြေဘူးဒီနေရာဒါဖြစ်နေတယ်သူ့အလိုပေးတဲ့သူ့အလိုလုံးဝအကြံရမ်းပြေးတာအကူကလုံးဝ fine နဲ့အတ္တိပြီးတော့မှခါကျက် client ရောက်ဗီဒီယိုမက်ကဟိုသူ့ရေအက်ကလာဗီဒီယိုတိတိကိုအဆင်ပြေလားသူကြည့်ပြီးတော့မှအပြည့်တယ်ပြေးတယ်ပြေးဗီဒီယိုအက်လိုက်တော့အက်ပြီးတော့မှကိုယ့်ကို upload လုပ်ပါဒီဘက်ပြန်ပြီးတော့အဲ့လိုမျိုးပေါ့သူ့မွေးကရောက်နှစ်50 60လောက်ရှိမှတင်တယ်အခုသူကြားမှာကြားမှာချွေးရောကျွန်တော်မိသားစုလုံးအနာပေးလိုက်ပြီပင်စင်ယူရပြီဘူးတော့အိမ်မှာလုံးဝဘန္နာလေးမို့အိမ်လုံးပတ်စံသိအကုန်လုံးဆရာလောက်တာမလုပ်တော့မသိဘူးကျွန်တော်ဝတ်တဲ့အင်ကြီးပေါင်းများအစားသူကအကုန်လုံးမှတ်ထားပြီးသား
ကျွန်တော်ဖုန်းအသွင်ကျွန်တော်ခုအလုပ်ကိစ္စနဲ့အိမ်ပြန်ရောက်လာတဲ့ခါကျနောက်ကျရက်တွေရှိတယ်အရင်မမေအိပ်ပြောပါရင်မနေ့မိုးလင်းကျွန်တော်ဖုန်းနှလုံးလုံးကိုကျွန်တော် Apple Watch ကိုကျွန်တော်အားသွင်ရပြီစီအကုန်လုံးအားပြီးရှိပြီသာဖူးပဲအတူတူလုပ်ပေးပြီးသားမနေ့မိုးလင်းအားရပြီးသားတို့အကုန်ဖြုတ်တယ်ကျွန်တော်ရဲ့ပစ္စည်းကိုထားပေးရတယ်ခါကျကျွန်တော်လို့ပတ်စက်တွေပတ်စက်မထည့်ဘောင်းကြီးတွေထည့်အချင်းရှိတယ်အဲ့လိုမျိုးကျရင်အဲ့လိုကျွန်တော်ပြန်လာကျွန်တော်ပတ်စက်လို့ဘတ်တွေတင်ပြပစ်ချလိုက်တယ်သူတို့အကုန်ကောင်းကျွန်တော်ပတ်စက်ရစီပြီးထည့်ထားပေးတယ်အဲ့လိုမျိုးပေါ့တိမ်လို့ရအောင်ဆိုလက်ကြီးတောက်စီအောင်လို့ဘယ်နေရာဘာလို့သူတို့အကုန်လိုက်လို့ရအရင်လူအားလုံးအဲ့လိုမျိုးငင်းငင်းတော့မနေဘူးအိမ်မှာတော့အဲ့သူငင်းငင်းနေရတဲ့ချိန်မရှိရကိုရီးယားကကြည့်ရချင်းအဲ့လိုမျိုးညအဲ့ချိန်ငင်းနေအဲ့သူဘာမှပြောလို့မရဘူးလူတွေကတော့ရုံကြီးတစ်ခုနဲ့လုံးလို့ကြာပဲအောင်မြင်မဲ့ဆွေးစိတ်နေအမေလူတစ်ထောင်မှတယောက်တော့အောင်မြင်မှုခက်တယ်ကျွန်တော်လည်းအိုက်ထဲပါခဲ့လူတွေမှာကန်ကောင်းတယ်လို့လည်းပြောလို့ရမယ်ဒီအချိန်ဒီအခွင့်အရေးပေါ့ဒါလူတွေကလည်းဘာလို့လို့အောင်မြင်မဲ့ဆွေးစိတ်နေစူးစမ်းတာကြီးပဲဘယ်သူမှတော့ဗျာ flop ဖြစ်ပါစေမစူးစမ်းတော့ဒီအလုပ်တွေကိုအမေရုပ်ရည်အောင်မြင်ရတယ်ကိုယ့်ကိုလည်းမယုံနိုင်ဘူးဟောအိမ်မက်တစ်ခုလိုပဲသိရမလားအဲဒါဆိုရင်ကအဲဒါပေမဲ့ကျွန်တော်ခုလက်ရှိကျွန်တော်အောင်မြင်တယ်လို့ချွေးပြဲကလူသိရပေါ်ပြလာဖြစ်တယ်ဆိုတာကျွန်တော်လည်းမနေတတ်ဘူးကျွန်တော်ရဲ့ lifestyle ကိုကျွန်တော်လိုရိုးရှင်းရှင်းကပုံမှန်လူပဲသွားမယ်တွေ့မယ်လက်မှတ်တွေနှုတ်ဆက်ပြီးရတော့တယ်တွေ့လာချီရလာလို့ရ AC တောက်မယ်ပြုံမယ်ပါမယ်ပဲကျွန်တော်ကိုကျွန်တော်ကတာမန်လူတို့နေရဘောကသဘောကြတယ်ကျွန်တော်မမူးသီးလို့ရှိရင်ကျွန်တော်လူတွေမျိုးလူလိမ္မာလေးအဲကျွန်တော်လိုဘီရ၄-၅ခွက်တောက်ရတယ်ကျွန်တော် idea ရန်ထွက်တယ်အဲ့လိုကျွန်တော်ပြောရစကလုံးနေအစားပြလို့ထူးဆန်းနေအဲ့ဒါအ idea ကကျွန်တော်အဓိကအားသာချက်ကျွန်တော်အဲ့လိုမူးလာကျွန်တော်အရင်ပြောတယ်တည်းပါတယ်ကျွန်တော်ပြောလို့ပေါ့ဟိုအရသမားမှာကျွန်တော်တို့ခိုင်းကြနှစ်မျိုးရှိရဗျာမူးယစ်ရန်ကနဲ့မူးယစ်ပျော်ပါကျွန်တော်တို့ကြာမူးယစ်ပျော်ပါရန်ကလည်းမလိုဘူးမူးယစ်မူးပြီးရစ်မယ်ပျော်ပျော်မယ်ပါမယ်ကျွန်တော်တို့ခိုင်းကြကအဲ့လိုမျိုးကြီးကျွန်တော်ဆယ်တော့ကျူရှင်တက်တော့ကျူရှင်ဆယ်တော့ကျူရှင်ဆယ်တခါပြောဘူးလေအင်္ဂလိပ်စကားလုံးမှာ perfect ဆိုတာရှိတယ်ဒါပေမဲ့ကြိုက်တဲ့ပစ္စည်းက perfect ဆိုစကားလုံးမရေးတာဘူးအဲ့တော့လူတရာမှာကိုယ်ကို99ယောက်ထိပဲကြိုက်လို့လို့ရမှာတရာလုံးတော့မကြိုက်နိုင်ဘူးအဲ့တော့အဲ့ဒီအတွက်ကကြာပါလဲဆိုတော့စိုးစီကောင်းယူခဲ့ပန်းချင်းကလည်းမိမိရဲ့သက်ဆိုင်ခြင်းနဲ့ဆိုင်နေကိုလုတ်ခဲ့တဲ့အလုပ်ပုံမှာပေါ့အကျိုးတက်ရောက်လာတာဒါလေအဲ့တော့ဟိုဒီဝေဖန်ချက်တွေလိုက်ပြီးကြည့်မဲ့စားကိုဘာပြီးဘယ်လိုဆက်ပြီးရှစ်တက်အောင်ကြိုးစားမလဲကိုပဲစဉ်းစားရမှာဟုတ်ပေါ့ဝေဖန်ချက်တွေများပြီးရောစိတ်တက်ကြပြီးရောပြူလဲဝိုင်းနေကိုပဲပျက်စီးမှာဟိုဝေဖန်ချက်တွေကောင်းပြီးတော့အရင်ကြီးဂုံယူဝိုင်းနေကိုပဲအောက်ချစ်လုံးမှာအဲ့တော့ကျွန်တော်ကတော့ဂျားနေသွားတာပဲကိုစိုးဒီကောင်းစီဝေဖန်နဲ့ဖတ်တယ်အစဉ်ပြေးစကားလုံးလေးကြိုက်လို့ရှိရင်အတူယူတယ်ကိုဘာဆက်လိုက်မယ်ကိုပဲနည်းလိုက်စစ်လို့တယ်နေရာလည်းညတစ်ခုမှလူတယောက်စားသွားလို့ရှိရင်အဲ့လူတယောက်အရှိရသွားလို့ရှိရင်အနောက်ကလူတွေကမလိုက်ချင်ကြဘူးဘိုင်းပြောကြတယ်ပြီသူတို့ပဲလိုက်လာကြတယ်လိုက်လာကြတဲ့အချိန်ဘာလဲဆိုတော့ကျွန်တော်ပြောလို့ပေါ့quality နဲ့ quantity ရှိရဗျာကျွန်တော် quality ဦးစားပေးကောင် quantity မကြိုက်ဘူးအခုနောက်လာတဲ့လူကျွန်တော်ဝဲကန်လုံးမှာဒီပဲဖြစ်ပြောဒါပေမဲ့သူတို့ video ကျွန်တော်ကြည့်ကြည့်ပြီးတယ်တော်တော်များများကျွန်တော်လာပြကျွန်တော်ကြည့်ကြည့်ပြတယ်အာလို့တော့ကဟိုအောင်မြင်ချင်လို့အလုပ်လုပ်တာဖြစ်နေတယ်ကျွန်တော်ကြာဗျာဟိုဝါသနာနဲ့ပျော်ပျော်ပါပါပဲသူတို့ vlog တွေမှာကြည့်လိုက်ရရှင်ဗျာဟိုတော်တော်များများပြောကြတယ်အာအခုလိုမျိုးရီမမမရှိဘူးတော်တော်ပြလို့မူးဆောင်ပေးတယ်စော်နေပြတဲ့ချင်းအသေးခွဲအသေးခွဲ flow ရိုက်ရိုက်နေရပဲမူးပြီးအဲ့လိုမျိုးပေါ့အဓိကကဒီအလုပ်တစ်ခုပဲကိုလုပ်တတ်တာမဟုတ်ဘူးကိုဘယ်လိုမျိုးလုံးနိုင်လဲအရာအလုံးအဲ့လိုမျိုးတွေဖန်တီးကြည့်ပါဦးကျွန်တော်ကတော့အဲ့လိုမျိုးအကြံပေးရဗျာဟိုပင်လေရရတယောက်တည်းတော့လို့မကုန်ဘူးဟုတ်တယ်မလားဟိုနေပယ်တိုင်းမှာတော့ဗျာကိုတယောက်တည်းကစားပေမဲ့နားကလူရပါမှာပေါ့ဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့အာ entrepreneurship ကကိုပဲစုံတည်တင်ခဲ့ရဒီလောကကြီးကိုအဲ့တော့အဲ့အတွက်ပေးဆက်တဲ့ချိန်မှာအနောက်ကလူတွေပါလာလို့ရှိရင်ကျွန်တော်က family wagon ပဲအားလုံးတော့ကျွန်တော်ရှိမှာတော့တိထားမိစီလောက်မရှိဘူးဒါပေမဲ့အဲ့လိုပေါ့ပါတနာတွေကတော့သူတို့ကသူတို့လို့ပေါ့ဗီဒီယိုရိုက်ပြီးတင်တာမျိုးရှိရပေါ့ကျွန်တော်တို့ဗျာအပြင်ကနေ freelance sponsor မျိုးစတာကျွန်တော်လည်းမတွေ့ခဲ့ဘူးဟိုသတိမထားမိရတယ်ဖြစ်ကောင်းဖြစ်မယ်ဗျာရှိနေရှိခဲ့မှာပဲဒါပေမဲ့ဟိုပေါ့ကျွန်တော်ကကန်တရားကလည်းအကျိုးပေးရတယ်ထင်မယ်ကျွန်တော်ဟိုစူးစမ်းမှုရရလက်တစ်ခုရတယ်အချိန်တစ်ခုဖြစ်သွားလို့လည်းထင်တယ်ကျွန်တော်တို့အဲ့လိုပဲထင်လိုက်တယ်ဘာလို့လဲအလုပ်တစ်ခုကဗျာကိုတယောက်လည်းစလို့တာမဟုတ်လုံးနေလို့ရှိကြမှာအမြဲတမ်းတော့အဲ့ဒါမှအဲ့လိုမျိုးလေးပေါ့မင်းဦးသိမ့်မယ်လေဝါကမှာတော့လာအမှန်တည်းဝခိုင်းတော့ကျွန်တော်ကဘရာဇီးကိုပူကြတယ်ဘရာဇီးကိုအဲ့တော့ကျွန်တော်အခုလက်ရှိကအဲမန်ယူတဲ့အန်တိုနီယိုသဘောကျလို့ဘရာဇီးကိုလည်းအားပေးရလဲပါတယ်ဟုတ်တကယ်အကြံဆုံးကမှတော့ရိုနယ်ဒိုပဲကျွန်တော်တို့ရိုနယ်ဒိုမဲ့ဘရာဇီးကိုလည်းရစီပဲအသေးနိုင်ကိုရစီချင်ဒါပေမဲ့ဘရာဇီးဦးစားပေးရဆိုသူရဲ့ line တစ်ခုသဘောကျလို့အဲ့တော့ဘရာဇီးပြုတ်သွားတော့အင်္ဂလန်ထပ်အားပေးအင်္ဂလန်ထပ်ရှုံးနေကျွန်တော်အားဇွဲမရှုံးဘူးအဲ့တော့ final မှာကျွန်တော်အာဂျင်တီးနာ France ကိုကျွန်တော် France ကိုထပ်အားပေးတယ် France ရှုံးနေဒါဆိုကျွန်တော်ဘာဖြစ်လဲဆိုအာဂျင်တီးနာကျွန်တော် congratulation ကျွန်တော် post တင်လိုက်တယ်ထူးနေရောရောပြောတာအစမရတော့လေကိုအားပေးအတင်းတုံးတုံးရှုံးနေဗျာအာဂျင်တီးနာဖလိုက်ရအာဂျင်တီးနာ congratulation အာဂျင်တီးနာရေးပြီးလိုက်ထူးနေရောရှိရှုံးရှုံးပါပြောလို့ရအောင်ကျွန်တော်အားပေးအတင်းကိုလို့ရှုံးနေကျွန်တော်မယ်ယူပဲကြည့်ရတော့ညနေနိုင်ပဲအဲ့လိုအေးပြက်ခိုင်းပြီးကြည့်အဲ့နေမယ်ယူရှုံးနေအကျွန်တော်စစ်ချလိုက်ချအဲ့လိုက်မလက်ချမယ်ယူက1020ကကန်ထားပြီးစိတ်ချရတယ်အဲ့လိုမျိုးနိုင်ဖန်ကြီးလားဟုတ်တယ်ကျွန်တော်ဆိုးခဲ့ဘူးတယ်တကယ်အဲ့တော့ကျွန်တော်အခုကငါးပြက်ကြီးဆော်ကြီးဘောလုံးကြီးလိုက်ရောလုံးမခံဘူးကျွန်တော်ပြောတဲ့အခါရှိရကျွန်တော်ငွေချင်းကိုလည်းငါပတ်ဆက်မရှိရင်စီတီအရှိမတောင်းစားမယ်ငါးမျိုးနေမှုလို့ဘောလုံးမလက်မတော့လက်မခံဘူးတော်တော်အမြင်ဆားတယ်။အဲ့မင်းငါပြင်ကြီးဆလော့ကြီးကြောင်ကြမ်းစမ်းပါကွာ။အဲ့ကြညာကြီးနဲ့ကျွန်တော်ပေါ့တော့အဆုံးမသက်ချင်ဘူး။ကျွန်တော်ပြောလို့ပေါ့လူအများပြက်စီမဲ့လို့အရက်တော့လို့ဗျာမူးကြီးချမ်းကရဲဖက်ပေါ်အချိုးထဲမှာမနေ့မိုးနေ့အေးရလိုက်ပြီလို့တယ်။လောင်းကစားလောင်းညက်လောင်း
မနက်မိုးလည်းအင်္ဂလန်ကွင်ကုန်မယ်ရှိကားရှိကားကုန်မယ်ဖုန်းရှိဖုန်းကုန်မယ်အဲ့တဲ့ဆိုတဲ့အချိန်တွေမရှိဘူးကျွန်တော်အားကြောင့်လောကတော့လုံးဝစိတ်ထဲနာတယ်အခုဆိုလောကတော့အပြော်လည်းမစုပ်ဘာမှလည်းမစုပ်ဘူးအဲ့လိုမျိုးမှတ်ပြီးတော့အဲ့ရအမောက်တယ်များတယ်ဗျာပြဿနာတော့တကယ်ဆိုတော့အရှင်းပြောရင်ကျွန်တော်ဘောမှာမေးတဲ့နေရာကိုခါအမိပြတ်ကိုစူးစမ်းတယ်ဘယ်တော့အဲ့ရကိုကျွန်တော်အနာကမသိပါဘူးစိတ်ပင်ပန်းလို့ဘာမှထပ်ပြီးစဉ်းစားရှိမှာဆိုတော့ကျွန်တော်ဖန်နေကျွန်တော်စားတယ်လို့ပဲပေါ့ခင်ဗျားတတ်လုံးဆော်ရမှာမဟုတ်ဘူးလေတကယ်လို့ရခဲ့သည်ရှိတော့ပါဗျာအဲအဲ့အရလို့ဝါတိုင်းပါကွာတကယ်မနာဘူးတကယ်ဒီပြောတာသူတို့ကကူညီပေးတယ်ဗျာကျွန်တော်ကလည်းကျွန်တော်ပဲအဖြစ်ထွန်းတာဖုန်းလည်းကောင်းကောင်းမကြောင်တော့ဘူးကျွန်တော်တင်နာဖို့စရလို့ပေါ့အရက်တွေအားလုံးပေါင်းဆက်နိုင်ပြီမှာညီမလေးရဲ့အချက်အချက်နဲ့ကိုင်းနဲ့နှီးစာမလုံးနိုင်ဘူးဆိုရင်ဘွားကြီးဖြစ်နေအာအားလုံးကျေးဇူးများကြီးတင်ရှိပါတယ်အခုကနှစ်တရဝါကြီးဆိုတော့နှစ်တမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့အားလုံးပြည့်စုံပါစေအာအလုပ်တွေလည်းပို့ချိုးစွာရပါကျွန်တော်လည်းဒီ2023မှာအသွင်သွေးတွေနဲ့ထပ်လာမယ့် vlog တွေအများကြီးရှိပါသေးတယ် echo vlog အပြင်ပေါ့ကျားအလိုပေါ်လုံးလို့ရဗလော့လေးကျွန်တော်ဖန်တီးပြမယ်အသက်ဆန်းလေးတွေအဲ့တော့ကျွန်တော်ကိုလည်းဆက်ပြီးအားပေးကြပါအာပြီးတော့ဘယ်လိုပြောမလဲဆိုတော့ကျွန်တော်အနောက်ကိုလိုက်မဲ့ဖြော်မဲ့လူတွေလည်းပို့ပြီးစူးစမ်းကြပါဦးကျွန်တော်ပြောချင်ပါတယ်ကျွန်တော်ကျေးဇူးများကြီးတင်ရှိပါတယ်အားလုံး